မြန်မာနိုင်ငံသူနိုင်ငံသားအပေါင်းစိတ်ရောကိုယ်ပါလုံခြုံငြိမ်းချမ်းကြပါစေကြောင်း PVTV အဖွဲ့သားများကဆုတောင်းမြတ်တာပို့တာလိုက်ရပါတယ်။အခုအချိန်ကစပြီးတိုင်းရင်းသားညီနောင်အင်အားစုတွေပြည်သူ့ကာကွယ်တပ်မတော် PDF တပ်သားတွေနဲ့ပြည်သူလူထုတို့ရဲ့အရှိန်အဟုန်မြင့်လာတဲ့တိုက်ပွဲသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်ကျော်နေဦးပါ။ပထမဆုံးအနေနဲ့ခင်ဦးနဲ့ရွှေဘုံမှာကြီးရွာများကိုမိရှို့နေတဲ့စစ်တပ်နဲ့စစ်သားများလိုက်ပါလာတဲ့ကားများမိုင်းဆွဲပစ်ခတ်ခံရပြီး18ဦးသေဆုံးတဲ့တဲ့တင်တင်ဆက်ပါမယ်။စကိုင်းတိုင်းခင်ဦးနဲ့ရွှေဘိုတို့မှာကြီးရွာများကိုမိရှို့ဖျက်ဆီးနေတဲ့အကြမ်းဖက်စစ်တပ်နဲ့စစ်သားများလိုက်ပါလာတဲ့ကားများကိုဒေသခံကာကွယ်တပ်ဖွဲ့များကဇွန်လ17ရက်နေ့မှာမိုင်းဆွဲပစ်ခတ်တိုက်ခိုက်ခဲ့ရာစစ်သားနေပြူစောတီ18ဦးသေဆုံးခဲ့ကြောင်းသိရပါတယ်။ရွှေဘိုမြကြီးနားလမ်းပိုင်းမှာဇွန်လ17ရက်နေ့ညနေ 9:00 ခန့်မှာအကြမ်းဖက်စစ်တပ်နဲ့မကြီးတုံကြီးရွာမှာပြူစောတိအဖွဲ့များလိုက်ပါလာတဲ့ကားသုံးစီးကိုဒေသခံကာကွယ်တပ်ဖွဲ့များကမိုင်းဆွဲတိုက်ခိုက်ခဲ့ပြီးလိုက်ထရက်ကားကိုမိုင်းထိမှန်ကပြူစောတိ8ဦးသေဆုံးပြီး12ဦးပြင်းထန်ဒဏ်ရာများရရှိခဲ့ကြောင်းသိရတာပါ။အဆိုပါမိုင်းဆွဲတိုက်ခိုက်ခံရတဲ့နေရာကိုရွှေဘိုလေးကျင်ရေးရှစ်မှစစ်ကား3စီးဖြင့်တက်ကူလာရောက်စဉ်ခင်ဦးမြို့နယ်အဝင်၌ကားတစီးမိုင်းဆွဲခံရပြီးစစ်သား3ဦးထပ်မံသေဆုံးခဲ့ကာ9ဦးထိခိုက်ဒဏ်ရာရရှိပြီးကားပါထိခိုက်ပျက်စီးသွားကြောင်းသိရပါဗျ။ခင်ဦးမြို့နယ်ခင်ဦးမြေနီရှိုလမ်းစုံရွှေဘိုမြကြီးနားလမ်းအရှိတ်ဘက်ရှိဂျိုကုန်းကျေးရွာကိုအကြမ်းဖက်စစ်တပ်ကလက်နက်ကြီး60မမအလုံး30ကျော်ဖြင့်ပစ်ခတ်ဝင်ရောက်စီးနင်းခဲ့ကြောင်းအဆိုပါစစ်တပ်ဟာကျေးရွာထိပ်မှရှစ်ထွက်မိုင်းတစ်လုံးထိမှန်ပြီးစစ်သား2ဦးသေဆုံးခဲ့ကြောင်းကျေးရွာကိုမိရှို့ဖျက်ဆီးနေစဉ်ဒေသခံကာကွယ်တပ်ဖွဲ့ကနှစ်ဆင့်ကွဲ60မမများဖြင့်ပါထပ်မံပစ်ခတ်ခဲ့တာကြောင့်စစ်တပ်စစ်ကြောင်းတက်ပြက်ခါထွက်ပြေးကြောင်းစစ်သားများထွက်ပြေးစဉ်တိုက်မိုင်းများကိုထိမှန်ပြီး5ဦးသေဆုံးခဲ့ကြောင်းသိရပါတယ်။ဆက်လက်ပြီးKNU တပ်မဟာ1နေမြေမှာစစ်တပ်စစ်ကြောင်းများရှေ့တန်းစခန်းများကိုဒရုန်းဖြင့်ဘုံကျဲတိုက်ခိုက်တဲ့တဲ့တွင်တင်ဆက်ပါမယ်။ကရင်အမျိုးသားအစည်းအရုံး KNU တပ်မဟာ1နေမြေအတွင်းရှိအကြမ်းဖက်စစ်ကောင်စီတပ်အားဒရုန်းဖြင့်ဘုံကျဲတိုက်ခိုက်သည့်မှတ်တမ်းများကိုမိတ်ဖက်ရေးရာကြီးကြပ်ကွက်ကဲမှုကော်မတီ KNU တထုံခရိုင်တပ်မဟာ1ကယနေ့ထုတ်ပြန်ပါတယ်။အဆိုပါတိုက်ခိုက်မှုများမှာစစ်ကောင်စီရဲ့ရှေ့ပြေးစစ်ကြောင်းများကိုတိုက်ခိုက်ခြင်းများစစ်သားများဆုတ်ခွာနေစဉ်လိုက်လံတိုက်ခိုက်ခြင်းများရှေ့တန်းစခန်းများကိုဘုံကျဲတိုက်ခိုက်ခြင်းများပါဝင်ပြီးပြည်သူ့အင်အားစု People's Force Drone Team ၏တိုက်ခိုက်မှုများဖြစ်ကြောင်းသိရှိရပါသည်အရတော်မြင်းမှုနယ်စတောင်မြို့တို့မှာစစ်ကားများကိုမိုင်းဆွဲခြင်းနဲ့တိုက်ခိုက်ခြင်းတို့ကြောင့်စစ်သား10ဦးထက်မနည်းသေဆုံးနိုင်တဲ့တဲ့တွင်ဆက်လက်တင်ဆက်မှာပါ။စကိုင်းတိုင်းမြင်းမှုမြို့နယ်နဲ့စတောင်မြို့တို့မှာအကြမ်းဖက်စစ်သားများလိုက်ပါလာတဲ့စစ်ကားများကို PDF များမိုင်းဆွဲတိုက်ခိုက်ရာစစ်သား10ဦးထက်မနည်းထိခိုက်သေဆုံးမှုရှိကြောင်း PDF များကတဲ့တွင်ထုတ်ပြန်ပါတယ်။ဇွန်လ12ရက်နေ့နံနက်4:15 မိနစ်အချိန်အုံတော်ဘက်မှမောင်းနေလာတဲ့အကြမ်းဖက်စစ်သားများလိုက်ပါလာသည့်12ဘင်းကားတစ်စီးနဲ့6ဘင်းကားတစ်စီးဟာမိုးကများအုပ်လျက်မောင်းနေလာစဉ်စကိုင်းရွှေဘိုကားလမ်းပေါ်စတောင်မြို့အကျော်တွင်စကိုင်းခရိုင် PDF တပ်ရင်းတင့်နဲ့မိုးချိုးပြည်သူ့ကာကွယ်တပ်ဖွဲ့တို့ကပူးပေါင်းတိုက်ခိုက်ရာစစ်ကောင်စီတပ်သား10ဦးကျော်ထိခိုက်သေဆုံးနိုင်ပြီးဒဏ်ရာများလည်းရရှိသွားကြောင်းသိရှိရပါသည်။အလားတူစကိုင်းတိုင်းမုံရွာဘက်သို့ထွက်ခွာလာတဲ့တွဲကားတစ်စီးကိုမုံရွာမန္တလေးလမ်းကြောင်းပေါ်၌ယနေ့ဇွန်လ12ရက်နေ့နနက်ပိုင်းကဗဒေသာမိုင်းဖောက်ခွဲတိုက်ခိုက်ခဲ့ကြောင်း Black Eagle Defense Force MMU ကသတင်းထုတ်ပြန်ပါတယ်။စကိုင်းတပ်မ33အထွတ်၌ရပ်ထားတဲ့တွဲကား12စီးနဲ့အင်အားအပြည့်တင်ဆောင်လာတဲ့တွဲကားတစ်စီးကိုမြင်းမှုမျိုးနဲ့အလကပ်ပကြီးရွာနဲ့ဝမ်းပြည့်ကြီးရွာအကြားမှာဗဒေသာမိုင်း၅လုံးဖြင့်တိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းပေါကွဲမှုကြောင့်ကားကိုထိမှန်ခဲ့ပြီးစစ်ကောင်စီတပ်သားတေဆုံးမှုအခြေအနေကိုတော့မသိရသေးကြောင်းသတင်းရရှိပါရ။အလားတူဇွန်လ17ရက်နေ့နံနက်4:59မိနစ်ချိန်မှာအရတော်မြို့နယ်ငားမိုင်ခန့်အကွာစစ်ကောင်စီရဲ့ထောက်ပို့ကား2စီးအနက်မှပထမဆုံးကားအားမဟာမိတ်တပ်ဖွဲ့များပူးပေါင်း၍ပရိသာမိုင်း10လုံးဖြင့်မိုင်းဆွဲတိုက်ခိုက်ခဲ့ရာ၎င်းကားထိခိုက်ပျက်စီးသွားပြီးကားပေါ်ရှိစစ်ကောင်စီတပ်သားများထိခိုက်သေဆုံးခြင်းများရှိကြောင်းယနေ့တွင်အရတော်မုံရွာကားလမ်းပေါ်၌စစ်ကောင်စီနောက်လိုက်တပ်သားများခြေရှုပ်လျက်ရှိကြောင်းသိရှိရပါသည်။နောက်ဆုံးအနေနဲ့အမျိုးသားညီညွတ်ရေးအစိုးရပြည်ထောင်ရေးနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနက2022ခုနှစ်ဇွန်လ12ရက်ရက်စွဲနဲ့ထုတ်ပြန်ခဲ့တဲ့ပြည်သူ့ခုခံတော်လှန်စစ်တရင်အချက်အလက်တွေကိုတင်ဆက်ပေးသွားမှာပါ။အ
အနာသိန်းအကြံဖတ်စီအုစုရဲ့ပြည်သူလူထုအပေါ်အကြံဖတ်ဖိနှိပ်ဖန်ဆီးတိုက်ခိုက်တပ်ဖြတ်နေမှုများကိုပြည်သူလူထုတရက်လုံးကအသက်ရှင်တန်ရေးအတွက်မိမိကိုယ်ကိုမိမိခုခံကာကွယ်ပိုင်ခွင့်အရာပြည်သူခုခံစစ် People's Defensive War ကိုဆင်နွှဲလျက်ရှိပါတယ်တရင်ချက်လက်များအရ2022ခုနှစ်ဇွန်လ17ရက်စနေနေ့မှာစစ်ကောင်စီတပ်ဖွဲ့ဝင်86ဦးသေဆုံးပြီးထိခိုက်ဒဏ်ရာရရှိသူ36ဦးအထိခုခံတိုက်ခိုက်နိုင်ခဲ့ပါတယ်စစ်အာဏာရှင်စနစ်မြမမြေပေါ်မှာအပြစ်တိုင်ချုပ်ငင်းရင်းနဲ့ Federal Democracy တိဆောက်ရေးအတွက်ငြင်းချမ်းစွာဆန္ဒပြတဲ့လူထုတပိတ်တိုက်ပွဲများကပြည်내နဲ့တိုင်းဒေသကြီးများမှာဆက်လက်ဖြစ်ပွားပေါ်ပေါက်လျက်ရှိပါတယ်မြေပြင်မှာတော့ယခုတွေ့ရတဲ့တရင်ချက်လက်များထက်ပို၍ဖြစ်ပွားနိုင်ပါတယ်ခင်ဗျာ